Alo Minglaba. Then no ah. Payat king at Tando go tishi chin so that gowns in Apelo Bade. So down ya out. Gonga monashi do muto chano do ipa in it when chano chamado di Guro Adango tishi do nale do tamia the mimia pit naimboya. Masa do muba. Crido in a maro apian so down by ipa. Amen. Chano di kajan cheku paya out. Tok danjan kanji. ตองอังเงงาชอกทาวยะพยาโกใส่ลงอจุ่มแม่โกซาลอกูญันโกอมีไม่ปิゅเนตวาเลยายาไนทาวยะพยาโกเมี่ยมหมอกปิゅลอดุบปิゅเลยเตี้ยลันคีโดโกเป่เปลี่ยนดอมูมีจันเราทาวยะพยาโกใส่ลงอจุ่มแม่โกซาเมทาวยะโกพยาโกอาโกเมซูยิงจันเราตวาเลยายามาจันเราลันคีโกเป่เปลี่ยนมาဖြစ်ပါတယ် ကျွန်တော်အသက်ရှင်နေထိုင်တဲ့လောကကဘာမှာစာတမ္မာနာကြောင့်သူနောက်လိုက်လူဆိုးတွေကြောင့်အန္တရာယ်အမျိုးမျိုးရှိပါတယ်။စုံစမ်းခြင်းမျိုးမျိုးရှိပါတယ်။ကျွန်တော်ပျော်လဲနေတဲ့နေရာအများကြီးရှိပါတယ်ဒါပေမဲ့ဖခင်ကိုမျက်မှောက်ပြုမယ်ဖခင်လိုတော်တိုင်းသက်ရှင်မယ်ဆိုရင်ဖခင အနေနဲ့ကျွန်တော်လမ်းခေကိုပဲ့ပြင်ပြီးတော့ကျွန်တော်ကိုအောင်မြင်ခြင်းပေးမှာဖြစ်ပါတယ်။လူတော်တော်များများအနေနဲ့နော်
ဖျားနာညောင်းတယ်ဆိုတာဘယ်လိုသိရမလဲဖျားကျွန်တော်တို့ကိုစကားပြောတယ်ဆိုတာဘယ်လိုသိရမလဲဘယ်လိုနားလဲရမလဲဆိုပြီးတော့မေခွန်းထုတ်တယ်လို့တော်တော်များများရှိတယ်အဲ့လိုပဲနေပေါင်းများစွာခရိယံဖြစ်လာတယ်ဆုလဲတောင်းကြတယ်ကျမ်းစာလဲဖတ်ပေမဲ့ဖျားသူတို့ရဲ့ဆုတောင်းတန်ကိုဘယ်လိုနားညောင်းလဲဖျားကျမ်းစာဖတ်ခြင်းဘယ်လိုစကားပြောလဲဆိုတာကို နားမလဲသေးတယ်လို့လူတော်တော်များများရှိတယ်ဆိုတာတွေ့ရတယ်ဒီနေ့ဒီချိန်မှာကျွန်တော်တို့အနေနဲ့ဖရာကျွန်တော်တို့ကိုဘယ်လိုစကားပြောလဲဆိုတာသိရှိအောင်နားလည်အောင်ကျွန်တော်တို့အသက်တာမှာဖရာရဲ့နှုတ်ကပတ်တော်ဖြစ်တဲ့ကျမ်းစာကိုများများဖတ်ဖို့လိုတယ်ဖရာနဲ့စကားပြောခြင်းဖြစ်တဲ့ဆုတောင်းခြင်းကိုအချိန်များများယူဖို့လိုတယ်ဆိုတာတွေ့ရတယ် ကျွန်တော်အနေနဲ့ဒီဖရာကျွန်တော်ကိုဘယ်လိုစကားပြောလဲဖရာအတန်ကိုကျွန်တော်ဘယ်လိုနားမလဲမလဲဆိုတာသိနိုင်အောင်လောကမှာတခါတလေကျွန်တော်မိတ်ဆွေအစ်တင်နဲ့တွေ့တယ်တွေ့တဲ့ကြွယ်ကြောင့်ကျွန်တော်မိတ်ဆက်တယ်မိတ်ဆက်ပြီးတော့ဝေးရောက်တဲ့ခါမှာမိတ်ဆွေအနေနဲ့ကျွန်တော်ကိုတယ်လီဖုန်းပြန်ဆက်တယ်တယ်လီဖုန်းပြန်ဆက်တဲ့ခါမှာပထမတစ်ကြိမ်တစ်ကြိမ်ကကျွန်တော်တို့သူ့အတန်ကို
ดีโลเบจันโรเนเนเลสู่ตองเชนหาพยาอเนเนพยาโกจันโรสกาเปียวเชนผิดเดจ้างสาพัดเชนหาพยาอเนเนจันโรโกสกาเปียวเชนผิดเดจ้างสาพัดเชนสู่ตองเชนเฉิงเมียเมียอยู่เดคามาจันโรเนเนพยาอเนเนจันโรโกสกาเปียวเดเอโลอายุปิวเดคามาจันโรพยาเปียวเรสกาโกจันโรเนเนจ้ายะเดนาเลยะเดสู่ดาอยู่ยะเดดีด้วยจองพยาอตันโกปูปิ๊ดอติฉินเดจ้าฉินเดนาเลฉินเดยินนี่ฉินเดสู้ยินสู่ตองบ่เฉิงเมียเมียอยู่บาจ้างสาพัดบ่เฉิงเมียเมียอยู่บาสู่ดาอยู่
ဖြစ်ပါတယ်ကျွန်တော်အနေနဲ့ခရစ်တော်နေ့မှာတခါမှမအားတဲ့အတွက်ကြောင့်အများဖြင့်ညမှာဆုတောင်းတယ်စိတ်ငြိမ်တဲ့တော်ကိုသွားပြီးတော့ဆုတောင်းတယ်တခါတလေတညလုံးဆုတောင်းတယ်အဲ့လိုပဲကျွန်တော်ဖယားနဲ့တကယ်ဆက်တွေ့ခြင်းတယ်ဆိုရင်စိတ်ငြိမ်တဲ့နေရာမှာတော်ထဲလို့တော့ကျွန်တော်မပြောဘူးစိတ်ငြိမ်တဲ့နေရာစိတ်ငြိမ်တဲ့အချိန်မှာဆုတောင်းပါဆုမြများတောင်းပါစိတ်ငြိမ်လေလေငြိမ်တဲ
ဖျားရလေးလေဖြစ်ပါတယ်အဲ့တော့ကြောင့်စိတ်ငြိမ်သောနေရာမှာစိတ်ငြိမ်သောချိန်မှာစုမြများများတောင်းချင်အားဖြင့်ဖျားရဲ့အတန်ကိုကြားနိုင်တော်သူနားလည်နိုင်တော်သူဖြစ်ဖို့တင်တော့အားလုံးဖဖျားကောင်းကြီးချက်ပေးပါစေအာမင်